mi bari tami ko chain sa po ji mi bari tami ko se ji chong ba bai wei shi de hai bai wei shi de a de nawa yi mo jo bi te ba ko ka tai ti me ni u twa yin ta cho me ni shi de a de khle wa lo ba ma kong chain sa tai cha bu la lo de de ma lai mi ba ga bazati tami ko mitta po de bazat ma phit be de ตาตี้ကိုချိန်သာတင့်တဲ့ဗဇံမျိုးဖြစ်နေအဲ့ဒီမိသားစုကိုချမ်းသာအဲ့ဒီမိသားစုဒီချက်တဲတဲ့ဘဝနဲ့ရင်ဆိုင်ရဒါကြောင့်အမေတွေဗဇက်ကိုပြင်ပါဟာဒီသ်ဘာလဲရစလုလ္လာဟ်ဆလ္လာလ္လာဟ်အလัยဟိဆလမ်ရောက်ချတဲ့မိန်းမတွေများတယ်မိန်းမတွေပုံရမဲ့ဂျန်နမှာတိုးချိန်နာပဲဘာလို့များပါလဲတဲ့ဂုဏနှစ်ခုကြောင့်တခုစီသူတို့ကဘာလဲနာရှုကရီနာရှုကရီကျေးဇူးကံဘာလို့လဲအထူးသဖြင့်ယောက
ရှိလားရှိတယ်ဗျာကျေးဇူးကတခါတည်းသူတို့ပြောလိုက်တဲ့စာလုံးကရင်နဲ့အင်းကလေးဒါနဲ့ထိုးတာတဲ့ခံလိုက်ရဒါပေမဲ့ခုနပြောသလိုဘလုံးလုံးလည်းနေကာလုံးထားပြီးပြီးပေါင်းရတော့မယ်သူပေါင်းရှင်ကျမဘောဘယ်တော့ကောင်းလို့လဲရှင်ကျမအမြဲတည်းဒီလိုပဲနှိပ်စက်နေတာပဲရှင်ကျမအမြဲတည်းဒုက္ခတင်းနေတာပဲရှင်ကျမအမြဲတည်းမျက်ရည်နဲ့မျက်ခွက်နဲ့ထားတယ်အမြဲတည်းအမြဲတည်းမြဲတည်းသူတခေါက်လောက်မီးနေငါကြောင့်မပြောခဲ့ရဘူးလားနေငါကြောင့်မပြောခဲ့ရဘူးလားနေပါဇက်ကပြောမှုတယ်လေကိုကြီးပြောလိုက်တာဆိုပြီးတော့ဒီနေ့နေပြောနေတယ်ကျမဘုရားမှာตายอะไรนี่สรเราไม่ชื่อตมะบัวมาทุกข์ยีเวอะริโลบะแซปันชิแม่บารีจะนำจับนาชุกรีจองจองนาชุกรีลงดุติยะอกุณะอกุเปียวดิเลยอกาวะตุกซิรนุลลันยอกจะบาเลลันตะอันเจ็งตัดยามะเจ็งตัดอเมริเจ็งละตะคันนี้นอกเจ็งนี้ตะမျိုးရှိစီတယ်နားတော့ตรอเซมาตรอดิมาสระตุนมังกาจิเลพัดอิชราคเลพัดอัววาบีเลพัดมัสตูราเลทเดฮาฟิซามาโกอาลีมามาโกบามาอกุมาตรุเนเนปะปาลียิยิตีตีสัสสันไลชิจมะลุเมคเลวชิมีลุโหชิอัลลาปะไลอะรัมบะไลอะราชัยตัมมาตุกุดูตรอดิมาอีเทวะรอตุนมังกาจิพัดเดตุฮาฟิซมาเทเดมอลีมาเทเดတခါလေရဟာဖိဇ်မာရီမော်လီမာရီရှိုက်တာမာရီတူရိုနဲ့နေကာပြုပြီးတာယာမလားအောင်မေးတယ်ရှုပ်ကုန်အာကျမစာပြန်ပြမှာကျမဘလို့ယောက်ျားပြောတယ်မပြနဲ့နေအိမ်မှာနေနေဂျန်နက်ကကစီမှာအိုးတဲ့ကိုယ်တိုင်ပြတာရှင်တားလာတယ်ပြန်ပြီးစာတင်တော့တားလာတယ်ဟာတိရောတင်ပြတဲ့စာဒီမတားမပြန်ပြီးယောက်ျားပြန်ထိုးနေတာဟာဖိဇ်မာမော်လီမာအဲ့ဒါနဲ့အိမ်ကောင်တွေကွဲသွားတယ်အဲ့ဒါနဲ့အိမ်တော်တွေကွဲသွားတယ်။ဒါကြောင့်ဒီအိမ်တော်ရှိအမျိုးသမီးတွေကတခါတလေဘာသာရေးရှိလာရင်လေဘာသာရေးရှိလို့သူနည်းနည်းလေးစိတ်ထိခိုက်အောင်ယောက်ျားကလုံပြီးသွားရင်ယောက်ျားမဟုတ်လဲဘေးတစ်စိမ်းတစ်ယောက်ကသူ့ကိုအဲ့လိုဆက်ဆံမိ။ဒါတော့ရောတဲ့ချိန်နဲ့အချင်းနဲ့ဘသူအပေးတဲ့အချင်းနဲ့ပဲမရှိဘူးတဲ့။ငါတို့ရောအလောက်ပဲတိုက်တယ်တဲ့။ငါတို့လိုခန္ဓာကိုငါတို့လိုမျိုးရိုးကိုငါတို့လိုကောင်းကောင်းနေတဲ့လူကိုသူတို့ဒီလိုလုပ်တယ်မို့လား။အလာဘဖိုင်ဆလာလုံးလိုက်မယ်အဲ့ဒါကျိန်တာမို့လို့နောက်ပါလေဟာမရှိဘူးလားပြောလားအဲ့လိုတူတော်စီရောင်ဆောင်ပြီးပြောလိုက်တဲ့တူတော်စီမဆိုင်တမရီလည်းရှိတယ်အဲ့ဒါလည်းလာတဲ့ပဲအဲ့လိုတာသမီးတွေကိုများများကျိန်ရင်ဒါမှမဟုတ်ပါဇက်ကတွေများများဆဲတက်တဲ့ကျိန်တက်တဲ့အကျင့်ရှိတဲ့မိသားစုလည်းမချောင်းနိုင်ဘူးတချို့အမေတွေရှိတာအားနည်းပါဇက်ကအဆဲမပိုင်ဘူးအဲ့လိုအဆဲမပိုင်မပြီးတဲ့မိသားစုလည်းချောင်းလဲမှုမရဘူး